ပေးသွားအောင်မှာပဲဖြစ်ပါတယ်။မြတ်သူသူကတော့ပရိသတ်တွေရဲ့ချက်ကမှုအပြည့်အဝရရှိထားတဲ့ပရိသတ်အချက်တော်မင်းသမီးကျော်လေးတလဲပဲဖြစ်ပါတယ်။မကြသေးခင်အချိန်ကတော့ချက်သူလေးနဲ့ရွှေလေးတက်သွားခဲ့ပြီးပရိသတ်တွေရဲ့အားကြမှုကိုရရှိခဲ့တဲ့အထိအချက်ခံနေခဲ့ရသူလေးပဲဖြစ်ပါတယ်။ထိုင်မဲ့ဒီကနေ့ညမှာတော့ MRT4 သရုပ်ဆောင်မြတ်သူသူဟာသူမရဲ့ရှင်ပြုအလှူပဲပြုလုပ်မဲ့အလှူဝင်ဖြစ်တဲ့ယနေ့ဧပြီလ12ရက်နေ့မှာဖမ်းဆီးထိန်းသိမ်းခံထားရတဲ့ညှိနှိုင်းနေစေလို့သတင်းတွေထွက်ပေါ်လာတာပဲဖြစ်ပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးဟန်ငင်ဦးရဲ့ Telegram မှာတော့တစ်ချိန်လုံးလိုက်လွင့်မီစေရောက်နေတဲ့သူကအခုမှစိတ်မကောင်းစရာအခြေအနေကြောင့် like ကိုဖြစ်လိုက်တယ်ဆိုတော့ခင်ဗျားလေးကဘာဖြစ်ချင်နေရလဲ။သူဘာတွေစိတ်မကောင်းဖြစ်နေတယ်ဆိုတာကိုဟောမေးပေးကြပါဦး။ကိုလှရွှေတို့ကိုရွှေပါတို့ရေးဆိုပြီးတော့တင်ထားတာကိုတွေ့ရတာပဲဖြစ်ပါတယ်။မနေ့ကတော့မြတ်သူသူရဲ့ Facebook စာမျက်နှာမှာစိတ်မကောင်းစရာအခြေအနေတွေခုမှသိရပါတယ်။ဒီနေ့ညရတနာလိုက်လေးကိုဖြတ်ပါမယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ဆိုပြီးတင်ထားခဲ့တာပဲဖြစ်ပါတယ်။မြတ်သူသူနဲ့အတူမေပကြီးမေလာတန်စင်တို့လည်းဖန်စီထိန်သိမ်းခံရတဲ့အထဲမှာပါဝင်နေတယ်လို့သတင်းတွေထွက်ပေါ်နေတာပဲဖြစ်ပါတယ်။မှန်မှန်ကတော့ပရိသတ်ကြီးတွေနဲ့အတူဆောင်ကြည့်ရအောင်မှာပဲဖြစ်ပါတယ်။